တမှုခေရန်ပြန်ချိုင်းနှင့်မြန်သူဆက်ဆံရေးဦးစီးဌာနရဲ့လူမှုအခြေပြုဗဟိုဌာန Community Center ပဲစုံလုံးခန်းမမှာပြန်ချိုင်းဝန်ကြီးဌာနပြန်ချိုင်းနှင့်မြန်သူဆက်ဆံရေးဦးစီးဌာနနှင့်စိုက်ပျိုးရေးမွေးမြူရေးနှင့်ဆယ်များဝန်ကြီးဌာနငါးလုပ်ငန်းဦးစီးဌာနတို့ပူးပေါင်းပြီးဇူလိုင်လ29ရက်နေ့နံနက်ပိုင်းကငါးတရားစံတာထိန်းသိမ်းရေးအသိပညာပေးတော်ရှုပြုလုပ်ခဲ့တယ်ဆိုတာသိရပါတယ်အဲ့ဒီလိုဆောင်ရေးကြံရမှာ KI ပြန်ချိုင်းနဲ့မြန်သူဆက်ဆံရေးဦးစီးဌာနမှာဦးစီးရာရှိတော်တန်ထိုင်အောင်ကတော်ရှုပ်ပြုလုပ်ရခြင်းရည်ရွယ်ချက်ကိုဥစွာရှင်းလင်းဆွေးနွေးခဲ့ပြီးနောက်မှာတော့တမှုမြို့နယ်ငါးလုပ်ငန်းဦးစီးဌာနမှာဦးစီးရာရှိဒေါက်ခင်မိုးလင်နဲ့ KI ပြန်ဆက်မှဦးစီးရာရှိတို့ဟာငါးတရားစာတာထိန်းသိမ်းရေးနဲ့ပတ်သက်ပြီးယခုလိုအပြန်အလှန်ဆွေးနွေးခဲ့ကြတယ်ဆိုတာသိရပါတယ်။ဟိုဆရာမအနေနဲ့ဒီငါးတရားစာတာတွေကိုရောင်းနေမှုတွေကိုထိန်းသိမ်းမှုရာအတွက်ပေါ့နော်ဆရာမတို့ငါးလုပ်ငန်းဦးစီးဌာနအနေနဲ့ဘယ်လိုတွေစီမံဆောင်ရွက်နိုင်ပါသလဲရှင်။ဟုတ်ကဲ့ကျမတို့ငါးတရားစာတာရောင်းနေမှုကိုထိန်းသိမ်းတဲ့အနေနဲ့အနေနဲ့ထိုင်တွေပြီးတော့ငါးများမျိုးပေါ်သားပေါင်းနိုင်ဖို့နေရာတွေပြောင်းလဲအစားထိုးဖန်တီးရတယ်ပြီးမှ၅မျိုးဆက်ထည့်ပြီးရဲဒါညစ်ထားတဲ့၅ဘန်းကိရိယာတွေဖြစ်တဲ့ဘယ်တီရှော့တိုင်၅ဘန်းချင်းတွေမိုင်းခွဲချင်းတွေပြီးတော့အစစ်ချ၅ဘန်းချင်းတွေတတ်မဲ့ထားတဲ့အက်ကွစ်တင်တွေအဲ့တွေနဲ့၅ဘန်းချင်းတွေကိုထိရောက်စွာတားဆီးချင်းဝင်လဲကျမတို့အနေနဲ့ယူသားရေးအေးတာဝန်တရအဖြစ်မဲ့ယူပြီးတော့မှဌာနနဲ့အတူဒီသူများပူပေါင်းပါဝင်မှသာငါပြန်စတာချင်းချင်းချင်းရုံနေလာချင်းကိုတားဆီးနေမှာဖြစ်ပါလေရှင်ဆက်လက်ပြီးတော့လည်းဒီဆရာမတို့ဒီတမူးမြို့နယ်ငါးလုံငန်းဦးစီးဌာနအနေနဲ့ဒီငါးတရံစတာထိန်းသိမ်းခြင်းနဲ့ပတ်သက်တဲ့အသိပညာပေးလုပ်ငန်းတွေပေါ့နော်ဆောင်ရွက်ခဲ့တာလည်းရှိမှာပေါ့နော်အဲ့ဒီဆောင်ရွက်မှုတွေကိုလည်းဘယ်လိုလေးစီမံဆောင်ရွက်တယ်ဆိုတာကိုလည်းဆွေးနွေးပေးစီချင်ပါလေရှင်ငါးတရံစတာထိန်းချင်းချင်းကိုတမူးမြို့နယ်အနေနဲ့ငါးတရံစတာထိန်းသိမ်းခြင်းပညာပေးဟောပြောခွဲတွေပြုလုပ်တယ်ပြီးတော့မှကြီးရွာတွေမှာဟုတ်ချုံရမှုရုံးနေမှာအထင်ကရဟုတ်ချုံရမှုရုံးနေတဲ့အထင်ကရနေရာတွေမှာပညာရေးပြည်နိုင်ပုံစံတွေစိုက်ထူတယ်ပြီးတော့ပညာရေးလက်ကမ်းစာဆောင်တွေလည်းပြောင်းနေတယ်တကယ်လို့လိုက်နာမှုမရှိခဲ့ဘူးဆိုရင်တရားဥပဒေရတရားစွဲဆိုတာတွေလုပ်တယ်ဒီလိုတွေလုပ်တဲ့ကြောင့်မလို့အခုအခါမှာငါးပြန်စာတရုံနေလာမှုတွေနေပါလာခဲ့ပါတယ်ဒါကြောင့်မလို့ငါးစားသုံးမှုတူပွားလာရင်ငါးရိတ်ကဖွလုံရင်ပြည်သူများကျန်းမာကျန်းခင်စေရတဲ့ငါးတရားစာတူပွားဖို့ဝိုင်းဝန်းတင်းတင်းကြပါစို့လို့ကျမအနေနဲ့မြစ်တာရက်ခံကြောက်ကြလို့ပါတယ်ရှင်။ဟိုဆက်လက်ပြီးတော့ပေါ့နော်ဒီဆရာမတို့တမှုမြို့နယ်ငါးလုပ်ငန်းဦးစီးဌာနအနေနဲ့ဒီငါးမွေးမြူရေးလုပ်ငန်းဆောင်ရွက်မှုအခြေအနေကိုလည်းဆွေးနွေးပေးစီချင်ပါတယ်ရှင်။ဟုတ်ကဲ့ကျမတို့တမှုခရိုင်အနေနဲ့ဆိုလို့ရှိရင်ငါးမွေးတောင်သူက65ဦးရှိပါတယ်။ဟုတ်ကဲ့ဒီကအနေနဲ့ဆိုလို့ရှိရင်တော့110နှစ်ဒါသမား5နှစ်တိဒီကရှိပါတယ်။အဲ့ဒီငါးမွေးတောင်သူလို့ဆိုလို့ရှိရင်ကျမတို့အနေနဲ့ဒီကငါးမွေးမြူရေးတည်နှဲနေကောင်းဝင်တော့ငါးမွေးမြူရေးကျင့်စဉ်ဆုံးဒီအချုပ်ပြီးကိုယ့်အကွာခါချာ practice ဆိုမဲ့အဲ့ဒီငါးမွေးမြူရေးတည်နှဲနေကိုလည်းဟိုသင်ကြားပို့ချပေးနေပါလေရှင်ဟုတ်ကဲ့ကျေးဇူးပါရှင်အဆိုပါဆွေးနွေးမှုများမှာငါးစားသုံးချင်းဤအဟာရအယူကျေးဇူးများနှင့်ပတ်သက်၏၎င်းငါးတရားစတာယုံနေလာရခြင်းနှင့်ပတ်သက်၏၎င်းငါးတန်ရာစတာယုံနေမှုကိုထိမ့်သိမ်းရန်အတွက်စီမံဆောင်ရွက်ထားရှိမှုများနှင့်ပတ်သက်၏၎င်းငါးတရားစာတာထိန်းသိမ်းခြင်းနှင့်ပတ်သက်သည့်အသိပညာပေးလုပ်ငန်းများဆောင်ရွက်မှုများနှင့်ပတ်သက်၍၎င်းတမှုမြို့နှင့်ငါးလုပ်ငန်းဦးစီးဌာန၏လုပ်ငန်းဆောင်ရွက်မှုအခြေအနေများနှင့်ပတ်သက်၍၎င်းဆွေးနွေးခဲ့ကြတယ်ဆိုတာသိရပါတယ်။ဒီသတင်းကိုတော့တမှုခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပေးပို့ထားတာဖြစ်ပါတယ်ရှင်။